on off grid inverter ကဘလို့အလုပ်လုပ်လဲเนาะအဲ့ဒါကိုရှင်းပြပြီးမှဖြစ်ပါတယ်အဲ့တော့ဒီရှင်းပြမှုကနေပြီးဘလို့တက်ဆင်ရမယ်ဘလို့ဒီအသုံးဝင်တယ်ဘာတွေအပ်တာတယ်ဆိုတာကိုမြင်မှာဖြစ်ပါတယ်တခုရှိတာကျွန်တော်ဒီ installer မဟုတ်တဲ့အတွက်ကြောင့်ဒီလိုတက်တာတွေမှန်လားဘလို့တက်ရမလဲလားမမေးပါနဲ့မေးလည်းမဖြေပါဘူးကျွန်တော်ဒီ inverter ပြင်တဲ့သူတယောက်ဖြစ်တဲ့အတွက်ဒီ inverter တွေဘလို့အလုပ်လုပ်တယ်လဲဘလို့မျိုးသုံးတင်လဲဘယ်လိုသုံးရင်ပျက်စီးနိုင်လဲဒါတွေကိုပဲကျွန်တော်ကလေ့လာနေရအဲ့တော့အဲ့ဒီလေ့လာလို့ရလာတဲ့အချက်တွေကနေပြီးတော့ပြန်ပြီး share လို့ရတဲ့အရာလေးတွေကို share ပေးတာဖြစ်ပါတယ်ဈေးကွက်ထဲမှာဒီ on off grid inverter တွေကိုသုံးတာများတယ်နော်သုံးလာကြတယ်အထူးသဖြင့်တော့ဒီရေလုံတဲ့အမျိုးအစားဖြစ်တဲ့ DA နဲ့ solid တွေကိုသုံးကြတယ်သုံးတဲ့လူတော်တော်များများကလည်းဒီ on off grid function ကိုကြိုက်လို့သုံးကြတာမဟုတ်ဘဲနဲ့ဒီအလုံးပိတ်အမျိုးအစားလည်းဖြစ်တယ်အမကန်လည်းကောင်းတယ်ဆိုတော့ဒါကြောင့်သုံးကြတာများတယ်အဲ့တော့တက်ဆင်မှုအပိုင်းမှာတော့တချို့ကလည်းအလုံးလုံးမှုဆောင်မှုတွေကိုအတိအကျသိပြီးတော့တက်ဆင်တာလည်းရှိတယ်တချို့ကတော့ manual အတိုင်းတက်ဆင်တာလည်းရှိတယ်တချို့ကတော့လည်း off-grid inverter ပုံစံမျိုးနဲ့ပဲတက်ဆင်တာတွေလည်းရှိတယ်နောက်ဒီ hybrid inverter တွေမှာကျွန်တော်တို့က ATS မလိုဘူးလို့လည်းပြောထားတယ်အဲ့တော့ဒီ on-grid ကခုနက ATS တွေပါတွေနော်စဉ်းစားကြရမလို့သူကလည်းသူအဆင်ပြေအောင်လို့ကိုတိဆောက်ထားပြီးသားဖြစ်တယ်အခုဒီမှာဆိုရင်တော့ EPC ကနေပြီးတော့ဒါဘယ်လိုပဲဖြစ်ဖြစ်အစာဦးတွေကိုလောက်ကိုတော့ပေးရမှာ inverter တက်လိုက်ပြီဆိုတော့ဒီဝင်လာတဲ့ line ကနေပြီးတော့ကျွန်တော်တို့ inverter ကိုလည်းဝင်ပေးရဒီညမှာကျွန်တော်တို့6 kW နဲ့စဉ်းစားမယ်ဆိုလာကနေပြီးတော့ကျွန်တော်တို့က6000 W တက်ထားတယ်ဆိုပါအပုတ်ကိုလည်းပေးမယ်ဗျာအပုတ်ကတော့ကျွန်တော်တို့ဒီ90ရာနှုန်းပဲသုံးတင်နေဆိုတော့3 kW လောက်ကိုပေးမှာဖြစ်ပါတယ်ဘက်ထရီကိုလည်းအသွင်းမှုလိုတယ်ဆိုလာပါဝါတွေကနေပြီးတော့ဒီပုံစံအတိုင်းဒါကျွန်တော်တို့ကတက်ဆင်ထားတာဖြစ်တယ်အဲ့ဒီမှာ on off grid function ကိုတက်ရင်လိုအပ်ချက်တစ်ခုရှိနော်တက်ရပါတယ်ဒါက DCT coin လေးရပါမှာတက်ရလဲဆိုတော့ EPC အဝင်မှာတက်ရဒီမှာလာတက်ရမှာပေါ့ဒီမှာလာတက်ရမှာပေါ့ဒီမှာတက်မှာကျွန်တော်တို့က power ကို inverter output ကလည်းပေးလို့ရတယ် external လောက်ကိုလည်းပေးလို့ရတယ်CT ကဘာလို့တက်ရလဲဆိုတော့ကျွန်တော်တို့ရှိမှာမီတာတွေနောက်ပြန်လဲလို့မရဘူးအဲ့ဒီအတွက်ကြောင့်မလို့ grid ပေါ်ကို current ပြန်မစီအောင်လို့ DCT နဲ့ထားပြီးတော့ zero export function နဲ့ external လောက်တွေကိုလည်း power ကြည့်ဖို့ကြိုးစားမှာဖြစ်ပါတယ်ဆိုလာ6000 W တက်တယ် inverter ကလည်း6000 W ဆွဲနိုင်တယ်ဆိုလာက6000နဲ့6000 W အထက်ထုတ်ပေးနိုင်တဲ့ဆိုလာတက်ထားဒီနေရာမှာဆိုလာ1000တက်ထားလဲပဲ inverter 6000 W ပဲဆွဲနိုင်ရင်6000 W ပဲရ9000 W တက်ထားရင်တော့ inverter 6000 W တက်ထားပေမဲ့လည်း9000 W ပဲဆွဲနိုင်အဲ့ဒါကတော့ဒါဆိုလာတက်ဆင်တဲ့သူတွေတည်ပြီးသားဖြစ်မှာပုံမှန်အနေထားမှာကျွန်တော်တို့ output ကလည်း3 kg ဆွဲတယ်ဗျာဘက်ထရီအသွင်းမှုကလည်း3 kg ဆွဲတယ်ဆိုပါစို့ဒီလိုဆိုရင်ဆိုလာရဲ့ထုတ်ပေးနိုင်တဲ့6 kg ကကုန်နေပြီဆိုတော့ဒါ off-grid ပုံစံနဲ့ပဲအလုပ်လုပ်နေတာEPC မီးရလာတယ် EPC ရမီးရလာတဲ့အခြေအနေမျိုးမှာဒီ external လောက်ကိုကျွန်တော်တို့10 kg လောက်နဲ့စဉ်းစားမယ်10 kg လောက်နဲ့စဉ်းစားတယ်ဘက်ထရီကအားပြည့်သွားinternal လောက်ကလည်း3 kg ပဲပေးထားအဲ့ဒီအချိန်မှာဘက်ထရီအားပြည့်လို့ဖြစ်လိုက်ရင်ဖြစ်လာနိုင်တဲ့เนาะအခြေအနေပေါ့3 kg ပိုးနေတယ်ပိုးနေတဲ့3 kg ကိုကျွန်တော်တို့ကဘာလုပ်ရမလဲဒီ external လောက်ကိုကျွေးလို့ရတယ်တကယ်တော့ဒီပေါ်တင်လိုက်လို့ရတာတင်လိုက်ပေမဲ့သူ EPC ဘက်ကိုလည်းသွားနိုင်တယ် EPC ဘက်သွားနိုင်ပြီနဲ့ကျွန်တော်တို့က0 export လောက်ထားတဲ့အတွက်ဒီ current sensor ကနေပြီးတော့နောက်ပြန်မဲ့ CB ဆိုတာနဲ့ power တွေ short ချမှာဆိုတဲ့အတွက်ဒီဘက်ကိုတော့မသွားနိုင်ဒီလောက်ဖက်ကိုသွားလို့ရတယ်အဲ့တော့ခုနကတော့ EPC က8 kg သုံးနေတာကနေပြီးတော့ဒီဘက်က5 kg ဝင်3 kg ဝင်ပြီးတော့ကူလိုက်ရင် EPC က5 kg သုံးမယ်ဆိုလာကနေရလဲ3 kg နဲ့8 kg ကိုဆက် run မယ်ကျွန်တော် output ကိုလည်းဘာကြောင့်3 kg ပဲထားခိုင်းတာလဲဆိုတော့
စက်ကားရန်ရှိတဲ့စက်ပစ္စည်းတွေရှိတယ်အထူးသဖြင့် induction motor လိုမျိုးသူတို့ကစက်ကားရန်ကလည်းကြီးတယ်ပြီးတော့ရင်အဲ့ဒီစက်ကားရန်ဖြစ်ပေါ်ခြင်းကလည်းကြာတယ်အဲ့ဒီအတွက်ကြောင့်ဒါ3ကီလိုကစိတ်ဖြစ်တာဒါပေမဲ့မေးစရာတစ်ခုရှိတာမင်း3ကီလိုပဲထားဆိုပြီးတော့ဘာလို့ဟိုဘက်ကို3ကီလိုထပ်ပေးလဲ10ကီလိုအပြည့်သုံးနေတာအဲ့ဒီမှာစက်ကားရန်ကကျွန်တော်တို့ဒီ internet လောက်ကစက်ကားရန်တွေကတောက်လျှောက်နော်စက်ကားရန်ဖြစ်ပေါ်တာနဲ့ inverter ပေါ်ကိုတိုက်ရိုက်တက်ရောက်မှုရှိတယ်ဒီဘက် external လုံးမှာရှိတဲ့ sub current တွေကတော့ sub current ဖြစ်လာရင်ကျွန်တော်တို့ inverter ပေါ်ကိုအနည်းငယ်ပဲတက်ရောက်မှာဖြစ်ပါတယ်သူရဲ့ sub current တွေက EPC ပေါ်ကိုတက်ရောက်မှာဖြစ်တယ်ဒါကြောင့် inverter မနာပါဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့က inverter 6000 watt ကို6000 watt အပြည့်လဲသုံးကျင်တယ်နော် inverter လည်းပျက်စီးမှုနည်းစေခြင်းနဲ့ဆိုတဲ့အခါမျိုးမှာဒီလိုစနစ်ကိုတက်ဆင်လာခြင်းအပြင်ဒီမိလာနေတဲ့အချိန်မှာဒီ external လုပ်တွေကိုလည်းကျွန်တော်တို့ power ပေးလို့ရတယ်။ sub current တွေကလည်း inverter ပေါ်ကိုတက်ရောက်မှုမရှိစေဘူး။ဒီအတွက်ကြောင့်မလို့သုံးတာ။တကယ်လို့ output လို့ဆိုတာလည်းအများနဲ့ငြိမ်နေတာမဟုတ်ဘူး။ဒီ output မှာ3ကီလိုဆွဲတာမျိုးလည်းရှိတယ်။တခါလေ1ကီလိုလောက်ပဲဆွဲတာမျိုးလည်းရှိရင်ရှိမှာ။1ကီလိုလောက်ဆွဲရင်ကျွန်တော်တို့ကဒီဘက်ကို5ကီလိုပေးလိုက်မှာ။ဒီဘက်ကို5ကီလိုပေးလိုက်ရင် EPC က3ကီလိုပဲသုံးရတော့။ဒါပေမဲ့ဒီon-grid function ကတော့မီလာနေမှသုံးလို့ရတာဆိုတော့မီလာနေရင်တော့တော်တော်လေးအသုံးတဲ့တယ်ဆိုလာကထုတ်ပေးနိုင်တဲ့ပါဝါအပြည့်နီးပါးကိုကျွန်တော်တို့ကအသုံးချနေလို့ရတာတိုးတော့ကျွန်တော်တို့ရဲ့မီလာချိန်နေနဲ့ပြန်ပြီးတော့စဉ်းစားကြည့်နေဒီ function ကဘယ်လောက်အသုံးဝင်လဲဘယ်နှနာရီအသုံးဝင်လဲပေါ့တော့မီးမလာရင်တော့မရဘူးเนาะဥပမာဒီမှာလဲဘက်ထရီလဲအားပြည့်တယ်အောက်ဘုတ်ကလည်း1ကီလိုပဲသုံးတယ်EPC ကမလာဘူးဆိုရင်ဒီဘက်လုတ်ကို power ပေးလို့မရဒီလုတ်ကိုလည်း power ပေးလို့မရ1ကီလိုပဲဆွဲမယ်ဆိုလာမှာ6000 watt ထုတ်ပေးနိုင်ရင်လည်းအဲ့ဒီအချိန်မှာဆိုလာက1ကီလိုဝက်ပဲထုတ်ပေးမှာဖြစ်ပါတယ်။အဲကြောင့်လဲဆိုတော့သူ့မှာသုံးနိုင်တဲ့မာနက1ကီလိုဝက်ပဲရှိလို့အဲ့တော့ on-grid တွေကိုဆင်မယ်ဆိုရင်ဒီသဘောတရားကြောင့်သုံးနေဆိုတာကိုဒါသိအောင်လို့ပြောပြပေးတာဖြစ်ပါတယ်